နီလာဂီလောပစိဘလုဆာယဘလုဖို့ဒုမာလောတနိညာယိနေပကမာလုဒကုတာဂေအခုတော်လန်မီဝဲတာတာအုံမူအလူအပွေနေနော်ဖဲသစီတော့တကရသအစဘုတစီယေနေပါဖလာဝဲတာတာလောပွားကညောဤအမှုနီမာတတိနောမီဝတုလောဒီတေကိုဖောလပလပုတုနီဟဲ့ထော်ဝဲဒီနေအတုလောလီဆိုစီတော်ဝင်းနေမေလီဆိုစီတော်လည်းအတဲဝဲတာလဲဘွားကညောတိတဖာအတာအုံမှုနေမိဝဲတာတာတဆူတလောဖူလဲအလော့ကတာတော့နောမီဝတိတဖာအတုနေလောပုံမူလဟောက်ခူအင်းနေဘဝဲတိတဖာဘဲဥဖလက်တော်တဘလောတော့ဘဝဲပတိဝဲတာတဘလောလောတော့ပကမူပါလဲဟောက်ခူအင်းနေထဲတဘလောလောအခုတော့ပုံမူပါထဲတဘလောလဲဟောက်ခူတဘီအမေဖိခူအစကတော်နေဒါစကတော်တိတဖာနေပကရပါလူပါပွေရတော့အိုမူတော်ဒါအိုမူအလူအပွေထော်ပါဝဲတာနေလားဘာကညောတကအတာအိုမူအလူအပွေနေတပါတာထူော်လဲအဝဲအတာအိုမူနေနေအနီရလားအိုစီအားလဲအဖော့ခုပါဘာကညောတကအတာအိုမူအလူအပွေနေနေပါတာထူော်လဲဖဲအဝဲမူအဖဲမူနေအဝဲမာတာမနုလဲတော့အဝဲမူလဲမတာတိတဖာအော်လဲနေအဖော့ခုလားအခုတော့ဖိနေနေဘွာလဲအမူလပွာအားကားအတော်တည်တပါတော့ဘွာလအမားတာလဘွာအားကားအတော်တည်တပါနေပါတာပါလူပါပွေော်လဟော်ခွေးနေလောအခုတော့ဖိနေနေဘွာအူထော်ဝဲတာသဲကလူတဲတကလူနေနေဘွာလအတမူလအတော်စီကောပါတော့တမူစီကောလဘွာအားကားအတော်ပါအဝဲတည်တပါနေမေဘွာလအမားပါတူပါတိလောကေတမဆာလောကေတမဟာဝောလောကေတတကတိပါအဝိသိအတ္တဝုမဟာဝောလောကေတမသာလောကေအတ္တဤနိနိကဲတော်စီကဓမ္မာပါဒုပါတိဝေတာဘွာလောလအခုအခေတိတပါအရှိဘူခောဘူအနောပုနောဝေအဘူတိတိတပါစီကောနိလောဘွာတိတောဤတိတပါနိနိတဘလတ်ဘလနိပါတာဆုကမှုထောလဘွာတဘူဘွာတရိုင်းမိတဲ့ဥဖလေထောဒါလေအဂေကတလောဒီဆိုယူဒါဣစကာရီယိုနိနိမာတာစီအလပေါ်တဂိုင်းမီတဲဥပလေထော်နိအဂိကတလောအတုနိနိဝါတနောနောအတာအုံမူးနိနိတကဲထော်ဒါနော့ဒါဘလာဒါပါဒုမာတိလဘွာအားရဟောဟုတော်ဘွာတိတပိုင်းနိနိဘွာဆာဒါလဲအဝဲတိဂတိခလိခလိနိလောတော့ဖဲအဝဲတိတီးနိနိဘွာတတဥလဲအဝဲတိအတာတီးအဟုဒါလဲပါတော့ဘွာတခုဒါလဲအဝဲတိအတာတီးအဟုဒီနိလောတော့ပါခိကလူတကလူလူနေနဲ့ရေရောတမီပါအောတမီပါမိတာဘွားပတော်မူလို့ဘွားတိတော့ဤတိတဖာနေလောဟုတ်ခုနေမီဘွားအာအကတလောအဝဲတိနေနေအိုမူလမထားဟောလဲတာလဲတလောတိပါအိုမူလအဝဲတိအခေါ်တာဝဲဟာအိုမူလရှိဖို့ခဖို့ဟောဟာအိုမူလမထားအခေါ်တာလဲနေအဝဲတိတလောတိပါအတာအိုမူနေနေအရေရောတူဟောအောတူဘောတော့ဘွားတိတဖာနေတီဝီအလောခိနေနေတကြီးပါတော့ပါတာတာပင်တော်ကြီးဝဲတိခလေတိနေလောတော့ဘွာသောဖူတဖူတခေါနေနေမေဘွာတိတဖာလဲမိတိနေဘွာလောကောထွဲအဝဲတိလောမမနုလဲနေအဝဲတိအတာအိုမူနေနေအိုမူဝဲတာအရိကတအိုမူဝဲဥတော်တာအိုမူလဲအကဒုလောတိအိုမူပါဖလာတော်တကဲ့ကြီးဘဝဝါတိတဖာတော့အိုမူကဲဘလူကဲဖူလဲဘွာအာကားဟောလောတဏိယိုင်းနေနတာအုံမှုနေမိတကဲဘလူလဲဘွာအားကားအော်နေမဒါမှတတလောနာပါဘွာတကလည်းအတာအုံမှုကဲဘလူလဲဘွာအားကားအော်နေဟောခုလူပါဩတော့ဘွာအားကားလူပါဩနေလောလက်တိုက်ခုတော့ဘွာတိတဖာဝေးနေမိသီးနေနေဘွာအားကားနေလောကောထွဲခီတော့အဝဲတိအရေတိတမနေပါတာစီခဲကီဩလနီယီလာအဘူးစေကောနေလောဘတ်နောနောဒါဒေနီပါတာမာကီဒါတိနောထောအဝဲတိအမှုနီးမှုတောတိတဖာတော့ဤသို့တော့ဟောကုတုတတာပိနောအော်ဒီနီပါတာဒေနူကီအဝဲတိစုဒါစီစုတဲစုအပူတိတဖာစီကောနီအိုဝဲတာနော်တရာယုဒတံအိုမူဝဲတာလဲဘွာကောပီယောဖို့တိတဖာအော်ဟုတော့ဒုမူမစားတနိညာယနေပါတာပါလူပါပွေးတရာယုဒတံနေနော်နောပါတာတိနောထောကီယောနေလောဒီနေတို့နေနေလက်တဆက်တော့တစီခီနီအတော်ဘူးနေနေဘဘုကိုသားပြုအိုမူဝဲတာလက်တတခုကစော်အော်တော့ဘွားကလူအော်တော့လက်တန်ဒီခုတော့ပါတာပ
papano papuku da view no bata tino tokyo dumu masadini sikonilo akodo mu ba do no pwe ti o pawe ti de pha ni ni mu masadini nyai ni ni wa ni to ya ti de pha le pata mu tho le ye si kha kha ti de pha ni pata o mu ni ni ko ti da phu phu pho lo pata sa ga do ni to le a a le ba let ta sa ga do phu phu let ta sa ga do ta a le ba abu ni ni a lo u ta bwa ga de le ပကပာအူမူကဲဘလူတော့ပကပာအူမူပထာအူမူလဲကဲတော့ဒါကဲဘလူလဲဘွာအားကောနေနော်တဏျာရည်နေပကမူပါဒီစုမညာပွဲနီပွဲတော်ပွဲနာရီပွဲလာပတတိညာပါဒါဆွေးဆောင်ဖို့လဲဦးတော့ဘွာနေပကူအူမူအဂေကတတော့ပကူအူမူပါတီဒါအလူပွဲအဂေကတနေမိတာအကားလူလောအခုတော့မူပါတော့ပွဲသည်ဘွာကညောအတာအူမူဤနေနေဘွာကညောအနေတော်ဝဲနေနေလောအဝဲတာတော့ no mio လက်တာဆွေးတော့ဖူကိုဖို့အတို့နေလောလက်တာဆွေးတော့ဖူကိုဖို့ဝဲနေနေပကူအမှုသူကိုအဂိတာပကပါတီပတာအမှုအလူအပွေးတို့တို့အာအကတိကနေကုန်နေမိတာဆောတော့မိတာဟိဂီဘလမူဆာနာရီနေလောမောရဆွေဘာသူကိုဒီနော်ကားတဲ့တကြီးခေဘာသူကဘာသူကိုဘာယာပနာလေယေရှုခရစ်မိတာကိုဂိခော့ဂိစာနေလောစိဘလူနာဒူမာလနကလူနကထားတီတပါခုနေလောပတောမူလောကတော့နောမူမိမိတဆူတလောဖူပါသဒနာကိနေပုဂူမူတောမူအလူအပွေးအထောပတော့ပတောမူနေနေကဲတော့တောမူလူလူပွေးတို့လောပွားအားကိုတိောတညရောမဆဘပွားနေတိကိလက်ခရမီနေပခိနာလောပါယအာမီမောယွာဆူကိနာတော့ကွာကိနာတိကိမောယွာနုကဘောထောနာလအမေတော့ဒုဘာနာလအဘလူဖူတိကိမောယွာပါထောအမေလနလူတော့ဟီလောနာလတာဟူတာဖူတိကိအာမီAmen. Amen.